อ่าเนตเตมาမြန်မာပြည်သူပြည်သားပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလူရဆန္ဒတလုံးတော်ရပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းပါရှင်ဟုတ်ကဲ့နှစ်တင်မာကိုယ်ကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းတွေနဲ့လူရဆန္ဒတလုံးတော်ဝပြည့်စုံပါစေလို့ဆုတောင်းပေးပါရှင်